Wadino, the Jamuni, Godama, the Mabuda, Yachekin, Duros and Bondo. You need the Song Labi, Chipari, the Song Labi, Niku, Tirawara, Buddha, Bala, and Yama. Buddha, Nielu, Turu, Yamia, Tama, Buzo, Jima Javari, Mahayana, Buddha, Bala, and the Chuma, Ibi Lai, Labi, Niku, Buddha, Nielu, Tla, Soy, Tama, Jima Javari. You're going to get to a chip, Bunjim, Madu Jalu, Babe. Myanmar ထိုင်း Lao Cambodia ဒီဟု နိုင်ငံ များနဲ့ အိန္ဒိယ နီပေါ် နိုင်ငံ များ မှာ ကဆုံလာပြည်နေ ကို ဝိသကာ နက်က မွန်းတဲ့တဲ့ နေ ဖြစ် ဝိသကာ နေ လို့ သတ်မှ ကျင့်ပါ ပူဇော် ကြပါတယ် လွန်ခဲ့သော 4 သင်္ချေ ကဘာတသိန်း ကာလက ဇဂူရီပါ ကေတုမတိ နေ ပြီးတော့မှာ ဒီပင်ကရာ ဗုဒ္ဓ ရှင်တော် ၏ ခြေတော်ရင်း မှာ သူမိတာ ရှင်ရသေ ဘဝ ဖြစ် ဂရေ 80 မြတ် တန်ဖိုး ရှိတဲ့ ပြည်စည်း ဥစ္စာ များ ကို စွန့်လွတ်ခါ Dana Parmi Satin, Pivi, Pia Supa, Pia Pi, Yare, can you keddy, my leg, a song labby, living Pipari? E. Banda Gagava, Igava Ukalaga, Lumiadi, Luragondea, Gonzo, Jindi, Manu, Amishi, Ludiago, Amyadavo, do you chat in your jay? Mother Madame, me, Shige, Ubari, Gavau, Manu, Amishi, Mother Madame, Mima Savi, Okaga, Mendo, Dang, all Mizabong, nothing, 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 John Shigabari. Agaringa, a young woman, 20, Okaga, Minsura, he Mwanda, Dongji, Martina, Sunday, the chap, Dagi, Mendo, Sa Uzra, Mimabe, Okaga, Mini, Mataji, the Miji, the same, I out to Shigabari, Mini got beat Nandi, Mute, Divi, Dicha, Nijabu. Hugging yet, Timu in Namu, we go from your linja, but that mean Yago, they don't get money. That's your Naji, the Miji Sengayo Duka. Mute the deep be this Sahu near this shah, Tokajabari. Sinindoi, me to a ku onya. Himalaya, Domho, Himawanda, Donanji, Dongjima, Jonojimia, Injinojimia, the loving, Dojimia, Shigabari. Yeni, Lumniye, and Nope. Myopet si ma shi ni de kabilu myo ro tawai ka chon do ji de ma kabila kho de yate bi taya na lon jin thong ni thain ge bu ba de kabila shin yate ka pi ti ti bu atwe niya sha thwet ja de awka ka min ye ta thami 25 u do a niya pe ge ba de tu chong le ko shwe pyaung bi do chong tin gan le ye niya ma shwe nan do ko saok se ge ba de chon do ji ko shin ywe myo ro ko ti saok khe ja de Kabila Shinde Pido Niyama Titong Panzine Mupita Dreja to Mugo Kabilo Muro Pogajavare. Jono Jirema Nilare Lumugo Tagia Lumuro Pojavare Bagasura Pali Sapi Majomen or Debe Yavare. Timwe Namwegole Makanyu Acha Midugo Male Mamikove Midi Lumu Nimyale Miyoshepe Uswani ku Agubi Bibi Nana Terewawa Nila Jare, Lumyogo, Teka Lumyo, Techa Lumyo, Luzanga Mulu, Kobare. Okaga, Mizema, Sagere, Techa, Nagia, Mizedu, Dodorana, Ditata, Mendo, Dango, Mize, Pong, Shet, Pong, Natong, Shigavari. Techa, Nagia, Lumyuru, Kapilo, Dibigate, Kabila, Shinde, V. Ditata, Mimia, Pilagavari. Monoma, Sengayo, Dodi, Jizo, Minamijima. Yama Minajin, Lesser B, Nayo Jamiazo, Pieton Bobokevare, Nayo Jamiago, Deja, Nagi, Minimian, Lesser, Timian, Bizageja, B, Golabi, Golovin, Yago, Shilimi, Mute, Ditongido, Nigejaya, Golia, Nengano, Golia, Lumio Yellow, Nengandin, Lumiozu, Pieton Bobokevare. Later, Minai, Pagin, Muma, Deja, Nagia, Mimio, Pipi, Megan Muma, Colia, Yunu, Mia Chickajavari. Colob, any border, two doma, Mena, Milimido, Yigazaya, Yigani, Shige, Ubare, Eri Yiganigo, Diwaraha, Lukovare, Diwasura, Mena Mia, the Hazura, Yigan, the Niabino, Nayigan, Lukovare, Eri Nayigan Sure, Menaro, Yigure, Yigazare, Yigani, Nima, Tisalte, Mugu, Diwaraha, Muro, Lukovare.
ကျွေးမေတော်မာယာဒေဝီနဲ့ကျွေးမေတော်ဂေါရမီတို့ရဲ့ဇာတိမျိုးတော်ပါပဲဒီကနေ့တက်ကနိုင်ငံတော်နဲ့ကပိလူမျိုးတော်ကောလီယာနိုင်ငံတော်နဲ့ဒေဝရဟမျိုးတော်တို့ကိုလုံမနီးရဲ့အနောက်ဖက်မြောက်ဖက်အရှိမြောက်ဖက်အခွင့်မှာရောဟဏီမြစ်ကနေချမ်းမြင်ပြုလျက်ရှိနေတာကိုရှာဖွေတွေ့ရှိနိုင်ကြပါတယ်တကြနဂိယလူမျိုးတို့၏ကျေးဇူးရှင်ကပိလာရှင်ရသေးသည် ယသိဘဝမှာသုတေ၍တုတ်တိတာနတ်ပြည်သို့ပြောင်းရွှေ့စံနေတော်မူခဲ့ပါသည်သေတာကေတုနတ်သားဘဝဖြင့်ချမ်းသာစွာနေနေတော့ဆက်ကြော်လာတိုက်တောင်းကနတ်ပြည်မှာအပေါင်းတို့ရဲ့ဝိုင်းဝန်းတောင်းပန်မှုကြောင့်နတ်စည်းစိမ်ကိုဆွန့်လွှတ်၍လူပြည်ဆင်းပြီးတော့မေတော်မာယာဝန်းကြာတိုက်ခမ်းမှာပြိပံနေယူကဖျားဖြစ်ဖို့ကြင့်ကြံအားထုတ်ခဲ့ရပါသည်မဟာသက်ကရေ၆၀ခုနှစ်ဝါဇိုလပြည်နေမှာသက်ကတိုင်း ကပိလိုမျိုးတုတ်တော်ရဏမင်းတရားဤတောင်ညာဆန်းအေကမဟေဝီမာယာဒေဝီရဲ့ဝန်ကြားရခမ်းမှာပရိသန္တေယူနေခဲ့ရပါတယ်။သုံးလူရှင်ဘန်ကျွန်းထိတ်တင်းတောင်းခွင်ဆက်ကြဝလာနတ်ပြမတို့ညီညာယုံစုတောင်းပန်မှုကြောင့်ယတုနကိုရှွန်းရှွန်းဆိုသည်ဝါဇိုလပြည့်ကြွမင်းနေဝဲ ချမ်းမြေကြည်ပြူတန်လေးယူသည်နတ်လူငိမ့်ဘုံဂိမ့်ပါကိုမာသက်ရေ63ခုBC 623ကိုကဆုံးလာပြီနေမှာမေရောမာယာဒေဝီသည်ကပိလိုရှင်မျိုးတော်ကနေဒေဝရဟဇာတိမျိုးသို့အသွားတက်ကံနဲ့ကောလီယာနှစ်ပြည်တော်ချမ်းမှာရှိနေတဲ့လုံမဏီဥယျာဉ်မှာဝင်ရောက်အနာယူကဲ့အင်ဂျင်ဘင်းရိပ်မှာမင်းသိဒ္ဓကိုခွာမြင်ခဲ့ရပါတယ် မင်းသိတာကိုလုံမဏီဥယျာဉ်တော်မှာဖွားမြင်တော်မူခဲ့ရပါတယ်မင်းသိတာသည်ဖွားလင်းဖွားခြင်းပင်ကိုစွမ်းရည်ရှိသည့်တက်ကလူမျိုးဖြစ်သည်ကလျော်စွာတရားပြမှာနတ်ဒီဝါတို့၏အကူအညီမပါဘဲသူရဲ့ပါရမီအစွမ်းဖြင့်သာလျှင်ကြီးနှင့်မမတ်ရက်ခါမြောက်သို့ခဏလန်းလန်းကြွမြန်ခဲ့ပါတယ်ညာလက်ကိုပြောက်၍ เอโกหามาตมิโลกัตตะนาติโลกระตะควินลงมาอัญญะสงเวอะยะมันติมาสาติอิปฏิตันติตินောက်ซงปฏิตันตินัตถิตานิปุณะบวะยะคุงะมานอกตะตะบังปฏิตันติณีจิงอะลิยะมะชีรอบีอีโตลินเสร็จจาวละเตตะตองมายอกจิสุเวณีจาติณัตเปมามายิอะเลมาเยเยตอกๆฉินติหอกตุ ဝမ်းမြောက်စကားကြွေးကြော်ကြခဲ့ပါတယ်အဲဟုမနီသည်မြတ်သောယောက်ျားဤအစစွာခြေချရာဖြစ်တဲ့မြေတူးမြေမြဖြစ်ခဲ့ပါတယ်အမျက်ဆုံးမြေကပသီတာဖြစ်ခဲ့ပါတယ်မယေမတော့နေသောနတ်ပြမတို့ဝမ်းမြောက်လွင့်၍လက်ပန်းပေါင်းခတ်ခါနန္ဒမုံမြားမန္တာရဝနတ်မမြားပန်းမျိုးစုံကျဲကကျဲကကောင်းကင်ကပူဇော်ခဲ့ရပါတယ် တူရိယာမျိုးစုံတို့ကိုတိမှုပြီးအညလင်းမျက်နာသို့ပြေးသွားကခွန်ခဲ့ကြပါတယ်။ဤသည့်မြေမြတ်ပေါ်ဝဲမောရိယာမင်းဆက်ကုရှံမင်းဆက်နှင့်ဂုပတမင်းဆက်တို့ကကြောက်တိုင်းဆိုင်ချင်းစေရီတေချင်းကျောင်းဆောက်ချင်းဖြင့်တိထရမင်းမြတ်အားပူဇော်ခဲ့ပူကြပါတယ်။ယနေ့မြမာတို့ကလောကမဏိစူလာစေရီတော်ကိုတီထားကိုယ်ွယ်ကြ၍လူမြတ်တယောက်ဤမြေမြတ်ပေါ်ဝဲ အမြတ်ဆုံးသောပူဇော်ခြင်းဖြင့်ပူဇော်ခဲ့ပါပြီဆက်လက်၍သာသနာမှတ်တိုင်တစ်ခုကိုစိုက်ထူခဲ့ပါပြီအနေယူကဆေလကြသောမဟာသက်ကရေရှိကြောင့်ကဆုံးလာပြီးတောက်ချာနေဝဲချမ်းမြေဆုံးစီလုံမဏီ၌မဟိလိုက်စုဝါတော်မူသည်နတ်လူအောင်မျိုးလမ်းမာကို တိတ္တရမင်းမြတ်သည်ဖွားမြင်တော်မူပြီးသည်နောက်29နှစ်တို့ကာလပါလုံကပိလဝုတ်ရွှေနန်းတော်မှာမင်းသားငယ်ဘဝမင်းသားဘဝအိရှိမင်းဘဝဖြစ်မင်းတို့၏စီးစိမ်ကိုခံစား၍နေခဲ့ပါသည်အသက်17နှစ်မှာယသောရယာဒေဝီမင်းသမီးနှင့်လက်ဆက်ထင်းမြန်းခဲ့ပြီးဆောင်းရာသီစန်းနှန်းတော်၊နွေရာသီစန်းနှန်းတော်၊မိုးရာသီစန်းနှန်းတော်လို့ဆိုရမယ် ဘရမသူပသူရမဆိုတဲ့နမ3စုံပြတ်တာ3စုံပါမောင်းမပေါင်းများစွာတို့ကံကုန်ခံစား၍နေခဲ့ပူပါတယ်